မင်္ဂလာပါဒီနေ့ဗီဒီယိုလေးက Virtual Utility အကြောင်းပါအဲ့တော့ Virtual Utility ကဘာလဲဆိုရင်ကျွန်တော်တချို့ software မှာ UV editor ဆိုတာရှိပါ UV editor ဆိုတော့သိတဲ့အတိုင်းဒီ object တွေပေါ်မှာတခြားကတ်တာပေါ့ object တွေပေါ်မှာတခြားကတ်တာဟုတ်တော့နည်းနည်း scale fit ဖြစ်အောင်လုပ်ပေးတာပါဒီ hard surface model တွေမှာမသိတာပဲကျွန်တော်ဘာမှသိတာလဲဆိုတော့ crater modeling တွေမှာသိတာတယ်ဒီ UV ပေါ့ UV editing တခြားကတ်တာဒီ SketchUp မှာလည်းအဲ့လိုမျိုးတခြား 3D software တွေလိုတော့မရှိဘူးဒါပေမဲ့သူ့မှာရှိသေးတာ Virtual Utility ဆိုပြီးတော့ပဲရှိသေးတယ်အဲ့ Virtual Utility ကိုကျွန်တော်တစ်ချက်လောက်ကြည့်ကြအောင် Array Accept Data တွေဝင်မယ်ပြီးရင် Material တစ်ခုလောက်ကျွန်တော်ယူလိုက်မယ်အဲ့ကျွန်တော်တို့ဒီပုံ Select ပေးလိုက်မယ်ဒါသူ့ညသူပြန်ထားလိုက်မယ်နော် Select ပေးပြီးတော့ Apply to Selection Array 5.0 ဒါကျွန်တော် 2 ပေါ့ Version ကRay 5.2 မှာတော့ scale ကချိန်စရာမလိုဘူးအခုဆို120 cm ဆို5တို့ဘာလို့မှာ120 cm ဆိုပြီးပြန်ရိုက်ပေးရတယ်ဒါပေမဲ့ဒီမှာရိုက်စရာမလိုသူ auto ချိန်ထားတယ်အခုဆို1 meter ဆိုတော့ 1 meter ပေါ့ auto ချိန်ပေးထားတယ်ကျွန်တော်ဘာမှရိုက်စရာမလိုဘူးပေါ့ဒါ ड़ी အကုန်လုံးကိုကျွန်တော်ပြီးလိုက်ပါမယ်နော်Virtuality မှာဘာရှိလဲဆိုတော့ဒါက remove material remove material ကျွန်တော်အခုဒီလို material selection ပေးလိုက်တယ်ဒီ material ပျောက်ချင်တာ remove လို့နှိပ်လိုက်ဒါဆိုပျောက်သွားသူ့ပုံမှာဒါက train planner projection wall လို့ခေါ်တယ်သူ wall ဆိုတော့ wall ကဘာအဓိပ္ပာယ်လဲဆိုတော့ကျွန်တော် coordinate 0 comma ပေါ့ h ဝင်ရော0 y ဝင်ရော0 z ဝင်ရော z ဝင်ရော0ပုံမှာရှိတာအဲ့ဒါကိုအခြေခံပြီးတော့မှရှိတာမဟုတ်နော်အဲ့ဒါကိုအခြေခံပြီးတော့မှပြုလုပ်တဲ့train projection planner ပေါ့ UV editor ပေါ့ပြီးရင်ဒီကောင်က train projection fit ဒီကောင်ကြာ fit ဖြစ်တာ wall mode တော့ကျွန်တော်ဒီမျက်နှာပြင်ပေါ်မှာ fit လုပ်ပေးတာဟာဘာကြီးလဲဆိုတာနောက်မှသေသေးကြည့်ကြမယ်เนาะဒါကတော့ subregal ခုံးဝန်းနဲ့မျက်နှာပြင်တော့ wall ဝန်းနဲ့မျက်နှာပြင် wall နဲ့ fit တော့နှစ်မျိုးပဲရှိဟာဒါတွေကတော့နောက်မှကြုံလို့ဒါတွေကတော့ပြောပြပြီးသွားပါမယ်အဲ့ဒီနေ့ကဒီ၅ခုကြောင်းပဲပေါ့ remove ကတော့တည်တယ် remove ကတော့လွယ်လွယ်လေးအဲ့ဒါကိုကျွန်တော်တို့တခုကူးလိုက်မယ်နော်ဒါကိုကျွန်တော်တို့ wall ဒါက wall wall နှိပ်လိုက်မယ်အကုန်လုံး select ပြီး wall နှိပ်လိုက်မယ်ဘာမှပြောင်းလဲခြင်းမရှိဟုတ်တယ်ဘာမှပြောင်းလဲလို့လည်းမရဘူးသူမှာပြီးရင်နောက်တစ်ခု fit နော်ပြောင်းလဲသွားတယ်ဘာပြောင်းလဲသွားလဲဆိုတော့ဒီဘက်တစ်ခြားနည်းနည်းလေးစိမ့်သွားဒီဘက်တစ်ခြားတော့ကြီးသွားတယ်ဆိုတော့သဘောတရားပေါ့ဆိုလိုချင်တာ fit ကသဘောတရားကဒီ face တွေဒီ face တွေအားလုံးကိုကျွန်တော်ရဲ့တက်ချာ120 cm နဲ့ဒီမျက်နှာပြင်ဆင်းနေပြန်တာတမ်းပြီး fit လောက်လိုက်တယ်လို့ဆိုတော့တိတ်အဲ့တော့ကျွန်တော်တို့ရဲ့ဒီကောင်းရဲ့အရှည်ကsorry ဒီကောင်းအကျယ်ရပေါ့ဘယ်လောက်ရှိနှစ်ပေပဲရှိရ120 cm မဟုတ်ဘူးအဲ့တော့120 cm ကိုရိုက်ကြည့်ရအောင်120 cm သူ့ထက်ကြည်တယ်ဒါဒီမှာတော့ကျွန်တော် 120 cm အကွာဝေးရဒီကနေပဲဒီထိရ120ဒါပေမဲ့ဒီထိပဲရှိတယ်အဲ့တော့ fit ကဘာဖြစ်တာလဲဆိုရင်ကျွန်တော်ဒီနေရာပေါ့ဒီမျက်နှာပြင်နဲ့နော်တခြား120 cm fit လုပ်ပေးလိုက်တာ။သွားပြီးဒီခွင်ထဲမှာပဲအဲ120 cm ကိုရအောင်ထည့်ဆိုပြီးတော့ခိုင်းစီလိုက်တဲ့သဘောပါ fit က။ wall ကကြတော့ပြောင်းလဲခြင်းမရှိတော့တိတ်ပြီးတော့ပြဖို့တော့ကျွန်တော်မရှိဘူး။နောက်ဟာရရင်လာပါလိမ့်မယ်။ဒီလိုနေရာမှာ wall ကနည်းနည်းအသုံးဝင်။ဒါကြောင့်ကျွန်တော်ဒီနားနေမှာလေးတခြားကြီးရစ်ရစ်အရစ်ရစ်တင်နေ။ဒီသူ့ရဲ့တစ်ကြောတခြားမဟုတ်ပဲတခြားထပ်ထပ်သွားတာ။ဒါကျွန်တော်တို့ဒီကောင်းကြီးကိုဘယ်ရောက်သွားပါလိမ့်ဒီဟာကြီးဒီနားဟာပြောက်သွားတော့ရတယ်ဘာမှမဖြစ်ဘူး very sorry ဒီ view ရဲ့ tools bar ထဲမှာပြန်ရှာလို့ရပါတယ် view utility ဆိုပြီး utility ပြောက်သွားလို့เนาะ on select ပြလိုက်အဲ့ဒီမျက်နှာပြင်ကျွန်တော်ပထမမျက်နှာပြင်ပေါ့ခုံးဝန်းနဲ့မျက်နှာပြင်နေဒါလို့ပြောခဲ့တယ်ဒါပေမဲ့မတုံခုံးဝန်းနဲ့မျက်နှာပြင်မဟုတ်ဘူးကျွန်တော်ဒီ 3D ကိုပေါ့အလဲကနေလို့ဖြတ်ချကြည့်လိုက်ပါကျွန်တော်တစ်ချက်လောက်ပြပါမယ်เนาะအလေးရနေလို့ဖြတ်ချကြည့်လိုက်ပါဖြတ်ချတဲ့အလေးရောက်သူကဘာဖြစ်သွားမလဲဆိုရင်ဒီလို train planner ဆိုတော့ဒီလိုမျက်နှာပြင်ဖြစ်သွားဒီကောင်းကြီးကိုဖြတ်ချလိုက်ညမျက်လုံးနဲ့မြင်ကြည့်ပါနော်ညလေးစိတ်ကူးရင်ကြည့်ပါဒါကျွန်တော်ပြလို့လည်းမရဒီဟာကြီးကိုဖြတ်ပြီးပြမှာပဲကျွန်တော်ရမယ်ဒီကောင်းကြီးကိုကျွန်တော်အလေးရနေဖြတ်ချလိုက်တယ်ဖြတ်ချလိုက်တဲ့အချိန်ဒီဘက်အနာစားနေပြီးတော့ sorry
ကျွန်တော်ဒီမှာတော့ဖြတ်လို့မရလို့နှစ်ချောင်းလုံးမှာပဲကျွန်တော်ဖြတ်လို့ရမှာဒီမှာတော့ဟဲ့ကျွန်တော်ဒီလိုကြီးဖြတ်ချလိုက်ကြဆိုတော့တော့ဘောဒီ software ကိုနည်းနည်းပြရတာခဲရင်တော့ကျွန်တော်ဒီမှာပြလို့မရဘူးအဲ့လိုဖြတ်ချလိုက်တော့ဒီကောင်းနေပြန်ပြီးတော့ဒီပြားလိုက်ဖြစ်သွား plain ခုံးနဲ့မျက်နှာပြင်နဲ့ plain မျက်နှာပြင်ဖြစ်သွားတယ်အဲ့တော့ဒီကောင်းလည်းကျွန်တော်တို့ခုံးနဲ့မျက်နှာပြင်လို့ယူဆလို့မရဘူးဒါကြောင့်ကျွန်တော်တို့ triplaner wall သို့မဟုတ် fit ပဲလုပ်ပေးရပါတယ်အဲ့ကော fit ဖြစ်ချင်တော့ fit ပေါ့ wall ဖြစ်ချင်တော့ wall လုပ်ပေးပါအဲ့ဒီကောင်ကျွန်တော် wall လုပ်လိုက်ကုနာဟာပြင်သွားရနော်ပြီးတော့အပေါ်ပိုင်းအပေါ်ပိုင်းကတော့ကျွန်တော်ပြန်ဖြတ်လို့မရတဲ့အတွက်ကျွန်တော်ဒီ fit ဖြစ်ဖြစ် wall ဖြစ်ဖြစ်ပေါ့နော်ကတ်ပေးလိုက်ပါတကယ်လို့ fit ဆိုရင်တော့ကြီးပါမယ် wall ဆိုရင်တော့တေးပါမယ်ဒါကျွန်တော်ဒီအောက်မှာက wall လုပ်ထားတဲ့အတွက်ကြောင့်အပေါ်လည်း wall လုပ်ပေးတာအဆင်ပြေပါတယ်ဒါကမျက်နှာပြင်ခုံးတဲ့အတွက်ကြောင့်နော်ကျွန်တော်ကုနာတို့ဖြတ်ချလိုက်လို့ဒီလို triplaner ကြီးဖြစ်နိုင်တယ်ဆိုရင်တော့ကျွန်တော်တို့ဘာသုံးရလဲဆိုရင်ဒီ triplaner သုံးပေးရတယ်မျက်နှာပြင်ကြီးပေါ့ခုံးဝန်းနဲ့လောက်ဝိုင်းလုံးနဲ့မျက်နှာပြင်မဟုတ်ဘဲနဲ့ကျွန်တော်မြေပြန့်ပေါ့နောက်တစ်ခုကဒီကောင်လည်းအတူပဲရအကုန်လုံးကဆက်လက်ပေးလိုက်ဒါနားလည်အောင်ပြောတာကျွန်တော် wall fit နဲ့ပဲပြန်ပြင်ပေးရတယ်ဒါတွေပဲကျွန်တော်ဘာပဲပြင်ပြပေါ့အဲ့လိုမျိုးကိုတစ်ခုခု material ပေးပြီးဆိုတော့သူ့ wall သို့မဟုတ် fit လုပ်ပေးရတယ်ဒီကောင်ကြီးကြတော့ကျွန်တော်ဘာလဲဆိုတော့ subbricket လုပ်ပေးပါနော် subbricket လုပ်ပေးပါကျွန်တော် subbricket လုပ်ရင်သူကဒီပုံမှာအရင်ဝင်သွားတယ်အဲ့သူတို့လည်းဘာလုပ်ပေးရလဲဆိုရင် wall နဲ့ကလည်း wall နဲ့ subbricket နဲ့ကသူကနည်းနည်းလေးစကားပြောတယ်ဒီလိုတွေက subbricket လောက်တာကပိုကောင်းပါတယ် wall ကတခြားတွေနဲ့အဆင်မပြေဘူးเนาะ subbricket မှာကျွန်တော်ဒီလိုသွားတယ်ပြီးလုံးဝင်ပြီးအရှိမသွားတယ်အဲ့တော့နောက်တစ်ခုက wall ပါ wall ကဘာလဲဆိုတော့ကျွန်တော်ဒီ wall ဖြစ်ဖို့အတွက်ပေါ့နေရာကြီးတစ်ခုဖြစ်ဖို့အတွက်တော့၄000တုံးလေးဒီကောင်မဲ့လောက်ထားတာအဲ့တော့ကျွန်တော်တို့တခြားက direction ကသူ့မှာဘယ်လိုသွားလဲဆိုတော့ဒီလိုပဲသွားတယ်ဒီလိုပဲသွားတယ်ဘလို့မှဘသူမှအပေါ်ထောင်မတက်ဘူးအဲကျွန်တော်တို့အဲ့ဒါကိုအပေါ်မှာအုပ်ချင်တယ်ဆိုရင်ဘလို့အုပ်မလဲကျွန်တော်ဒီလိုအုပ်မှာပဲရမှာနော်ကျွန်တော်အဲ့လိုအုပ်မှာပဲရမှာအဲ့ဒီကောင်ကိုကျွန်တော် wall လေးပေးကြည့်ကြအောင်ဒီမှာ sorry brick လေးရှိတယ် brick ပေးကြည့်ကြအောင်ပြီးရင် triplaner projection wallဒီလိုလုံးဝနဲ့မျက်နှာပြင်နေမှမဟုတ်ရင်ကျွန်တော်တို့ဒီ triplaner ကိုသုံးမိပါမြေပြက်မျက်နှာပြင်လို့ပဲဘယ်လိုပြောရမလဲ triplaner ဖြစ်တာပေါ့လုံးဝနဲ့မျက်နှာပြင်မဟုတ် downman stucan လို့ stucan လို့မျက်နှာပြင်နေဆိုရင် triplaner သုံးမိပါအဲ့တော့ကျွန်တော်ဒီနောက်မှာ brick တိုင်းမယ်နော် direction တွေအကုန်လုံးဒီလိုသွားတယ်ဒီလိုသွားတယ်ဒီလိုသွားတယ်ပြီးရင်ဒီလိုသွားတယ်ဘလို့မှကျွန်တော် direction ထောင်မတက်သွားပါဘူးနော်အောက်လည်းဒီတိုင်းပါပဲအဲ့တော့ဒီနေရာ view utility ပေါ့တချို့ကတော့ view editor လို့ပဲခေါ်ခေါ်ဘယ်လိုပဲခေါ်ခေါ်တက်ချာတွေကိုနည်းနည်း fit ပြောင်းလုပ်တဲ့ပုံမှာဘယ်လို fit ပြောင်းလုပ်လဲဆိုတော့ကိုကဥပမာပေါ့နှစ်ပေပက်လဲဒီကုပတုံးလေးဆွဲလိုက်ဒါပေမဲ့အခုအပြင်တက်ချာနှစ်ပေပက်လဲလာမှာနှစ်ပေပက်လဲလာနိုင်တယ်အပုံနေတက်ချာတွေကတော့ 2K resolution နဲ့ 4K resolution ကိုကြိုက်တယ်နဲ့လာနိုင်ဒါပေမဲ့မတူဘူးချိန်တွေတော့ကိုဆွဲမဲ့ object နဲ့တူလာတဲ့တက်ချာလုံးဝမတူအဲ့မတူရဲ့နှစ်ခုကိုကျွန်တော်တို့ကဒီ plugin တွေဒါတွေအသုံးပြုပြီးတော့ပဲ fit လုပ်ပေးရတာကြားထဲကနေပြီးတော့အဲ့ဒီနေ့ကတော့ video utility အကြောင်းပါနောက်ဗီဒီယိုမှာကျွန်တော်တို့အားလုံးပြန်လည်ဆုံတွေ့ကြပါမယ်အားလုံးကျေးဇူးတင်ပါတယ်